အခုပြောပြမယ့်အကြောင်းကတော့ရွှေဒဂုံစည်းတော်မဟာဗုဒ္ဓဝင်ပြောင်းကန်းအတွင်းမှာရှိတဲ့ပကြီးကားများပဲဖြစ်ပါတယ်။အလောင်းတော်သိဒ္ဓသမင်းဟာကပိလဝတ်နေပြည်တော်၌ထမီးတော်တုတ်တော်သနမင်းကြီးမေတော်သီရိမာရာဒေဝီမိဖုရားကြီးတို့မှဖွားမြင်တော်မူခဲ့ပါတယ်။ကနကမင်းရင်တော်ကိုစီကတောထွက်တော်မူပြီးတုက္ကရစရိယာ6နှစ်ကြာအောင်ကျင့်တော်မူပြီးမဟာဗောဓိညောင်ဗုဒ္ဓပင်ရင်းမှာတော့ဖျားဖြစ်တော်မူခဲ့ပါတယ်။အခုဖူးတွေ့နေရတာကတော့ဂေါတမမြတ်စွာဘုရားရဲ့ပုံတော်ပဲဖြစ်ပါတယ်။